အဲ့တော့ဥနဝီတတိဝတ္တံကုမာရိဘူတံဟောထပင်တိယအသက်20မပြည့်သေးတဲ့ဒီကုမာရိဘူတဆိုတာအပြိုစင်နေနော်ကုမာရိဘူတဆိုတာဘာလဲတော့အဲ့တော့အပြိုစင်နေအသက်20မပြည့်သေးတဲ့ဟိုအပြိုစင်ကုမာရိဘူတတွေကိုရဟခံပေးရင်ပါစေအဲ့တော့ရဟပခံပေးတဲ့ဝတ္ထုသူကဒီကလေးမတွေကငငယ်လေးတွေကတပည့်တော်တို့ဟိုငငယ်လေးတွေဖုန်းကြီးကိုလာတယ်လို့မျိုးလို့တို့ကငဲပြူတယ်ငဲပြူတဲ့ခါကျတော့မသိခုနကျတော့ဂီကတသိက္ခမံမှာကျတော့ तू ကဂီကတဆိုတဲ့အတိုင်းပဲယောက်ျားတစ်ပါးသွားလာဘူးတယ်အသက်12နှစ်အတွင်းမှာကိုယောက်ျားတစ်ပါးသွားလာဘူးတယ်ယောက်ျားတစ်ပါးသွားလာဘူးတဲ့မျိုးသမီးသည်ဒီလိုယောက်ျားတစ်ပါးမသွားလာဘူးတဲ့အပြူစင်ဖြစ်တဲ့ဟိုအမျိုးသမီးတွေတဲ့ဆာလို့ရှင်တို့ကခံနိုင်ရှိတယ်နော်အဲ့တော့ခဏရင်ရှိတယ်ဒါရမလို့ဒါပေမဲ့ဒီအပြိုစင်လေးတွေကြတော့အသက်20မပြည့်သေးတဲ့အတွင်းဆိုလို့ရှိရင်သူတို့ကနှုတ်နေပေါ့လေပြိုစင်ဆိုတဲ့အတိုင်းဘာသိမှာပေါ့ဟုတ်လားအဲ့ဒါဒါနမကတဝရရပတ္တိတပတ်တံဖတ်တံရိုဟိုရဟကဏကမှာအသက်20မပြည့်မရှိရဟမခံသလိုမျိုးပဲသူကလဲဟုတ်လားအဲ့တော့သူတို့များပြောတာတွေကိုလည်းသီးမခံနိုင်ဘူးပြီးတော့ယောဂဝေဒနာတွေလည်းကောင်းမသီးမခံနိုင်တဲ့အဲ့ဒီအနေထားတွေရှိတဲ့အတွက်ကြောင့်လို့မျက်စောက်ကြရင်ကိုတော်မျက်သည်အဲ့ဒီလိုခံနိုင်ရှိတဲ့အသက်20ပြည့်မှသာလေရင်ရံခံွယ်ပြုတယ်နောက်ဒုရယကုမာရိဘုရားအသက်20ရတော့ပြည့်ပြီဒါမှမဟုတ်တော့သေခမန်အကျင့်ကိုမကျင့်ရသေးဘူးနှစ်နှစ်ပတ်လုံးမကျင့်ရသေးဘူးဆိုလို့ရှိရင်လည်းပဲရံခံပေးလို့မရဘူးအဲ့တော့ဒုရယကုမာရိဘုရားကအဲ့တော့နှစ်နှစ်ပတ်လုံးပါတော့သေခမန်အကျင့်နော်ကျင်မူနဲ့ဆက်ပြီးတော့အဲ့တော့ပြညတ်တာဟိုဘွားအသက်20မပြည့်သေးတာဒုတိယကနည်းနည်းပါတော့သေခမကျင်မပြည့်ရသေးတာနံပါတ်3ကကြတော့တမ္မုတိမရသေးတာနံပါတ်3ကပါတော့အဲ့တော့အသက်20လည်းပြည့်ပြီနည်းနည်းပါလုံးလည်းသေခမကျင်ကိုကျင်ပြီဒါမှမဟုတ်တော့တမ္မုတိမရသေးဘဲနဲ့သွားပြီးတော့ရဟန်းခံပေးလည်းပဲပါစိတ်ပဲတမ္မုတိရမှရဟန်းခံပေးရမယ်နောက်ဥဏ္ဏဒွါရတဝတ္တာဥပိ္ပဇေဖြစ်တဲ့ယဟန်မကပေါ့နော်ဥပိ္ပဇေလုံမဲ့ယဟန်မကအ ਨੇ ဆုံး12ဝါရှိရမယ်ဘယ်နှဝါရှိရမှာတော့12ဝါတို့ဘုန်းကြီးလောကမှာကြတော့ဘယ်နှဝါရှိရမှာတော့ဆေဝါနော်ဆေဝါပြည့်တင်ဝိဘင်းတစ်ဖြာကမ္မကမ္မခန္ဓာကလောခန္ဓာကနဲ့နာယုတ်ပိုင်ပိုင်ဟောပြနိုင်အဲကြောင်းထိုင်ငားရင်ကအဲကြောင်းထိုင်ငားရင်ကနဲ့ခုနကနဲ့ဘူးပဲနော်ဒါမျိုးသမီးတွေမှာကျတော့2ဝါတိုးတာပေါ့ဟုတ်လားအဲ့တော့အသက်22ဝါမရသေးဘဲနဲ့ရဟန်းခံပြီးပါစေစဘကိဘေကုဏီမတွေပါပဲနော်နောက်22ဝါတော့ရပြီဒါပေမဲ့တော့တန်ခါရဲ့တန်မှုတိမရသေးရင်လည်းဘာဖြစ်လဲပါစေနော်အဲ့ဒါလေးလည်းမှတ်ထားအဲ့ဒါကဝတ္ထုကြောင့်လည်းပြောမယ်တော့ပရိပုံနာဒွါရတဝတ္တနောက်ခိယနာဓမ္မခိယနာဓမ္မကဒီအလန္တေအလန္တာဝတေယောထာပိတေနာဒီဥစ္စမာနာယတာရုရိပရိသုနေတော်ပိစ္ဆာခိယနာဓမ္မအာပိစန္တိယဒီဇဝတ္ထုလေးတစ်ခုကတော့သိက္ခမံကထောလနန္ဒဘိက္ခုနီမကိုယဟခံွယ်ပြုအယဟခံရဟခံပေးကိုလာတောင်းတာပါလေ။ဥပိ္ပဇေလုပ်ပြီးတော့ရဟခံပေးဖို့အညတရဘိက္ခုနီတို့ကထောလနန္ဒဘိက္ခုနီမကိုလာပြီးတော့ရှောက်တဲ့အခါထောလနန္ဒဘိက္ခုနီမကအဲ့ဒီသိက္ခမံကိုအေငါ့ကိုသင်ငန်းပေးရင်ငါရဟခံပေးမယ်။သူကသူအပေးယူလေနဲ့နော်။ငါ့ကိုဗါတဲ့တော့သင်ငန်းပေးလို့ရှင်ကနဲ့ရဟခံပေးမယ်။အဲ့လိုအဲ့လိုပြောပြီးတော့အဲ့လိုပြောပြီးတော့ကိုယ်တိုင်လည်းပဲရဟန်းမခံပေးဘူးရဟန်းခံပေးဖို့လည်းကြောင်းကြမဆိုင်ဘူးအဲ့ဒီကြောင်းအရာကိုခုနကသိက္ခမံကဘိက္ခုနီမတွေကိုတွားပြီးတော့ရှောက်တာနော်ခိယနာဓမ္မဟမ်
เนี่ยดีแต่ตึกขาบ่ตะบ้องเปี่ยวนะฮะหอดตะบ้องเปี่ยวฮะอะกูมาตีจาจีตะบ้องเปี่ยวน่ะบ่ล่ะว่าจังฮะติยากะคียนะธรรมะก็หัวเปียนมัคขวนเปียนนะนี่ดิแจจีล่ะဟုတ်တယ်တပုတ်ပြောင်းငါကျန်တဲ့မှာမှာဒါမပါမပါသေးဘူးเนาะသူ့အပေါ်မှာသူ့အပေါ်မှာတခုကဘာလဲဆိုတော့သတ္ထသိက္ခာဘုတ်ကအလံဒေတာဝအယေဟောထာပိဒိနာနေဟောထာမှာတော့မပြောက်ပါဘူးဒီသိက္ခာဘုတ်ကเนาะခေါင်းစဉ်အမားနေတာဘာသိက္ခာဘုတ်လို့နံပါတ်6อ่ะနံပါတ်6ခိယနာဓမ္မပဲလားနံပါတ်6ခိယနာဓမ္မကငါတွေကဘယ်နဲ့ပြင်အလန္တာဝအလန္တာဝတေယောထပိနေနဲ့ဝဆမနာသာရိပတေသူတနာပစ္စခိယနာဓမ္မအဲ့တော့စန္ဒကာလီဘိက္ခုနီမဂါတဲ့ဘိက္ခုနီတန်ဃာတွေစီသွားတာတပည့်တော်မှာဥပိ္ပဇေလှုပ်ပြီးတော့ယံခံဟိုဥပိ္ပဇေလှုပ်ပြီးတော့ယံခံ권ပြုပါသူကဥပိ္ပဇေလှုပ်ပြီးတော့ယံခံဥပိ္ပဇေလှုပ်ပြီးတော့ယံခံပေးခြင်းတာဥပိ္ပဇေလှုပ်ပြီးတော့ယံခံပေးခြင်းတဲ့ခါကျတော့ဘိက္ခုနီတန်ဃာကသနာကလီဘိက္ခုနီမကိုဟိုဟိုသူတို့တတ်မှတ်ထားတဲ့အကြီးချင်းနဲ့မပြည့်စုံတဲ့အတွက်ကြောင့်မလို့အာရပါပြီအလန္တဝတေယောထာပိနေတာနေရပြီအရှင်မအနေနဲ့ဥပိ္ပဇေလှုပ်ပြီးတော့ယံခံပေးတာနဲ့ရပါပြီယံဟိုဥပိ္ပဇေလှုပ်မနေပါတော့နဲ့လို့ဒီဘိက္ခုနီအဖွဲ့ကဘိက္ခုနီတန်ဃာကပယ်မြစ်လိုက်တာနော်အဲ့ဒီလိုပယ်မြစ်လိုက်တဲ့အခါမှာသာဒုတီလို့သနာကလီဘက်ကမားတယ်နော်ဒီသနာကလီဘက်ကနေမတမရပါတယ်ဖះဆိုပြီးတော့တာဒူတိလို့သူကဝန်ခံပြီးတဲ့ခါကြတော့ဝန်ခံပြီးတဲ့ခါကြတော့သူ့ကိုမပေးတဲ့ဟာဒီခွေးတွေကလည်းသူ့ကိုဝௌထာဏတမ္ပုတိမပေးဘဲနဲ့တခြားသောဘိက္ခုနီတွေကိုသူဝௌထာဏတမ္ပုတိပေးတာဝௌထာဏတမ္ပုတိပေးတာကိုဟိုသူကကြားတာပေါ့နော်ကြားတဲ့ခါကျတော့ငါ့ကိုကြားတော့မပေးဘူးသူတို့ကြားတော့ပေးတယ်ဒါပေမဲ့နင်နှစ်ကိုဟောထာနာတံမှုတိမပေးဘူးနှစ်ကိုဥပိ္ပဇေလောက်ကိုမပေးဘူးလို့ပြောတော့တော့သူကတော့ကြည်ကျင်းနေတဲ့သာဓုတိလို့လက်ခံပြီးတော့မှတခြားဘိက္ခုနီမတွေကိုကြားတော့ဥပိ္ပဇေလောက်ခွင့်ပြုတာကိုသွားကြားတဲ့ခါသူကကဲ့ရတာနော်ငါကအမိုက်မလားငါကအလစ်စီမလားပေါ့နော်တန်ဃာတွေကတခြားတန်ဃာတွေကိုတော့ဥပိ္ပဇေလောက်ခွင့်ပေးပြီးတော့ငါကြတော့ဥပိ္ပဇေလောက်ခွင့်မပေးဘူးဆိုပြီးတော့နောက်ပိုင်းရောက်မှာဘာဖြစ်လဲအဲကဲ့ရတာအဲ့ဒါပိစ္ဆာခိယနာတယ်မှာသဘောပေါက်တယ်နော်အလန္တာဝတေယောထပိနေနာဒီဩစမန္နာယအဲ့တော့နင်ဥပိ္ပဇေလုံးမနေပါနဲ့လို့တန်ဃာကပြောတော့ကတော့သာဓုတိဟုတ်ကဲ့ကောင်းပါပြီလို့ပတိတုနေတော့လက်ခံပြီးတဲ့နောက်ပိုင်းမှာသူတော်ဘာတွေကိုဥပိ္ပဇေလောက်ခွင့်ပေးတဲ့တရင်ကိုကြားတော့သူကပြန်ပြီးတော့ကဲ့ရတာအဲ့ဒါသဘောပေါက်တယ်နော်ဒီဇာကြောင့်လေတို့ကြနေမဲ့သဘောပေါက်ဖြစ်နေမှာဆိုလို့နော်အဲ့တော့ဇာနာကာလီဘေကုဏီတီလန္ဒဝတေယောဒပိဒိနာတီဩဇမနာသာရိပရိသူတ္တပစ္စကိနာဓမ္မအပိစရအဲ့ဒါဘာသာပြန်ရလားလန္ဒဝတေယောဒပိဒိနာရအနဲ့ရလားဟမ်ရသလားရငါငါချင်းရလားမရရင်တိုင်မင်းမလို့ရလားဟမ်ဘယ်လိုလဲအင်းမလို့အဲမလို့မောင်မြောက်လည်းဘာသာဟုတ်လန်တာဟမ်ပြောလိုက်တာဘာသာဟုတ်တော့ဟမ်အောင်မန်းမင်းပါတိမဘာသာဒီကမကိုင်းတော့အောင်ဝန်းသွားကိုင်းတာတော့ဆိုရှင်မရှင်မရှင်မအားရှင်မဤဥပိ္ပဇေလှုပ်၍ပဇင်းပြုကြီးပဇင်းပြုပေးခြင်းဖြင့်မတင်လျော်သေးပါသူကဒီပဇင်းလှုပ်တင်လှုပ်ထိုက်တဲ့ဒီဥပိ္ပဇေလှုပ်တင်လှုပ်ထိုက်တဲ့အကြီးချင်းတွေကဒီကဒီတန်ဃာတွေကဟိုဆုံးဖြတ်ပြီးတဲ့ခါကျတော့သူရင်ရှင်းမပြေဝသေးလို့သူကပယ်လိုက်တာနော်ဆိုရှင်မ
အရှင်မအားအရှင်မဤဥပိ္ပဇေလှုပ်၍ပဇင်းပြုပေးခြင်းဖြင့်မသင့်လျော်သေးပါဤတို့ပြောဆိုအပ်သောကောင်းပါပြီဟု၍ဝန်ခံပြီးနောက်၌ရှုတ်ချခြင်းသဘောသို့တင်းရောက်သောဝတ္ထုရှုတ်ချခြင်းသဘောသို့ရောက်သောဝတ္ထုဆန္ဒကလီနော်အဲ့ဒါဝတ္ထုနိဒံပုဂ္ဂိုလ်ဝတ္ထုဘာကကျွန်တော်မေးမှာပါသူတပြိုင်ဝတ္ထုအဲ့ဒီဝတ္ထုလေတော့ဘာသာမပြန်တတ်ဖြစ်နေမှာကိယနာဓမ္မနောက်နံပါတ်ခွန်ကပါတော့ပထမတိခမနာနာဥထာပနာဟုတ်လားပထမတိခမနာနာဥထာပနာတိခမံကိုယံမခံပေးတဲ့ဝတ္ထုအဲ့တော့တိခမံတရားကိုငါ့ကိုသင်္ကန်းပေးရင်သစိမေတ္တံရေစီဝရံတတ္တိငါ့ကိုသင်္ကန်းပေးရင်ငါယံခံပေးမယ်လို့ပြောပြီးတဲ့နောက်ပိုင်းမှာကိုယ်တိုင်လည်းယံမခံပေးဘူးယံခံပေးဖို့လည်းပဲကြောင်းကြမဆိုင်ဘူးဆိုလို့ရှိရင်အဲ့ဒါသင်တယ် Now ဒုတိယတိခမနာဥထာပနာနေငါနဲ့ကိုယံခံပေးယံခံပေးပြီးလို့ရှိရင်ငါရဲ့နောက်ကိုနှစ်နှစ်တိတိလိုက်ရမယ်အနုပန္နလေးတွေအစင်လိုက်တယ်ဆိုတာနောက်ကနေတကောက်ကောက်လိုက်တယ်ဆိုတာနောက်ကနေလိုက်ပြုစုရတာကိုဆိုလို့ရနော်အဲ့တော့ငါလိုက်ပြုစုပေးမယ်ဆိုလို့ရှိရင်တဲ့နှစ်နှစ်တိတိငါရှင်တို့အဲ့ဒါမဲ့ဘာမပြန်တော့တစ်ခေါက်လောက်ဆိုလိုက်အောင်ကဲလိုက်ဆိုသင်္ခတိတ်ခမန်ကိုအရှင်မတွန်းသင်သည်ငါအားတင်ငန်းကိုပေးအံဤတို့ပေးလျင်ဤတို့တင်ငန်းပေးလျင်ငါသည်တင့်ကိုပဇင်းပြုပေးအံဟုပြောဆိုပြီး၍ကိုရိုင်းလီပဇင်းမပြုပေးပဇင်းပြုပေးခြင်းကလီကြောင်းကြမပြုသောဘိက္ခုနီမအားပထမတိခမနာနာဥဒါပနာတိခဘုတ်ဖြင့်နမမီးတော့လားဟမ်ရေးရတယ်ဟောဤအကုန်ရေးရတာလားအေးတော်တာငါရှင်တော်တယ်နော်ရေးတဲ့ကိုတော့တော်တာပဲဟဲ့နောက်ဒုတိယတိခမနာနာဥဒါပနာဗါတဲ့တော့ဒုတိယတိခမနာနာဥဒါပနာအဲ့ဒါဆိုတိခမန်ကိုအရှင်မသင်သည်ငါဤနောက်သို့နှစ်နှစ်တို့ပတ်လုံးအကဲ၍လိုက်အံ့ဤတို့လိုက်လျင်ငါသည်တင့်ကိုယံခံပေးအံ့ဟုပြောပြီးနောက်၌ကိုရိုင်းလီယံမပြုပေးမယံမပြုပေးအံ့ယံပြုမပေးအံ့ယံပြုမပေးအံ့ပါဆိုဘယ်နဲ့လိုက်ဆိုနေတာတော့ယံပြုမပေးအံ့ယံပြုပေးခြင်းကလီကြောင်းကြမပြူအံ့ပါစိတ်အဘကိုကလေးပြင်းမနေနဲ့เนาะအေးနဘကုကတောကဝါဒပါတယ်တော့အဲ့တော့ပုရိသသံတထံအသက်20ပြည့်ပြီယောက်ျားကြီးတို့နဲ့ရောနှော၍နေသောကုမာရကသံတထံအသက်20မပြည့်ခင်လူလင်ပြိုတို့နဲ့ရောနှော၍နေသောဒီနေရာမှာပုရိသနဲ့ကုမာရကအထူးလို့မေးလို့ရှိရင်တတရားစင်ရောက်တဲ့ကတာဗရဘဇနီကြီးမေးတာပေါ့နော်အဲ့ဒါငါးစင်တို့ကုမာရကဆိုတာကလေပုရိသဆိုတာကအသက်20ပြည့်ကြီးတဲ့ယောက်ျားကြီးတွေကုမာရကဆိုတာအသက်20မပြည့်သေးတဲ့ဗါတဲ့တော့လူလင်းပြိုလေးတွေအဲ့ဒါကိုပြောတာနော်ပြီးတော့ဇန်တိန်ဇန်တန်သောသောကဝတန်ယောက်ျားတို့အတွင်သောကသွင်းတတ်သောဝါသောကတည်ဟူသောနေရာရှိသောဆိုတာသောကသောကဝတ္တသိခမံကိုဟောထားပင်လေးသဘောပေါက်တယ်နော်ကဲလိုက်ဆိုအသက်20ပြည့်ပြီယောက်ျားကြီးတို့နဲ့ရောနှောသောအသက်20မပြည့်ခင်လူလင်မျိုးတို့နဲ့ရောနှောသောကြံတန်းသောတောကတို့ယောက်ျားတို့အတွင်တောကသွင်းတတ်သောဝါတောကဟူသောနေရာရှိသောတိတ်ခမံကိုရံခံပေးလျင်ပါစေအဲ့ဒါအဲ့ခုနကဒကမတော်ဆန္ဒကလီပဲဗျာဆန္ဒကလီကသူကယောက်ျားကြီးတွေနဲ့လည်းတွဲယောက်ျားလေးတွေနဲ့လည်းတွဲဆိုတော့တော်တော်ကိုဟိုဟာပြက်လောက်တယ်ဟိုဝါရင့်နေတာပြက်လောက်တယ်နော်ပြီးတော့ သူကကျန်းတယ်လို့သူကလည်းယောက်ကလည်းနေလဝင်ရယောက်ကဘယ်လိုလဲဆိုတော့သောကဝါဒဆိုတဲ့သူနာမည်သောကဝါဒဆိုတဲ့ဂုံဘောက तू ကရှိသေးတာယောက်ျားကြီးတွေကယောက်ျားလေးတွေကသူ့ကိုမမြင်ရလို့ရှင်သောကဖြစ်တဲ့เนาะအဲ့လောက်ထိလာတာเนาะ
သူကိုယ်တိုင်လည်းပဲယောက်ျားတွေကိုမမြင်ရရင်ဟိုဘာဖြစ်လဲတောကဖြစ်တယ်သူကိုယ်တိုင်ဟိုဟာဟိုဟာဟိုဟွာဖြစ်နေနော်အဲအဲ့ဒါအဲ့ဒါဒါတောကဝတ္တသိခါဘုနော်ဒသမဟာပါတော့အနုညာတဗါတယ်နော်အနုညာတဆိုအမီအဖေအဖေအမေတို့ဒီ၎င်းခင်မွန်ယောက်ျားဒီ၎င်းခွင့်မပြုအပ်သောတိတ်ခမန်ကိုယံခံမပေးရအဲ့ဒါနာနုညာတတိတ်ခါဘောနော်အဲ့ဒါနာနုညာတတိတ်ခါဘောအဲ့တော့အဖေအမေတွေအဲ့ဒါလင်ယောက်ျားတွေခွင့်မပြုဘဲနဲ့ယံသွားခံပေးလိုက်တဲ့အခါမှာအဖေအမေတွေလင်ယောက်ျားတွေကဘာလို့တော့ကြည့်ရကြတာနော်အဲ့တော့ကြည့်ရကြတယ်ငါတို့ခွင့်မပြုသေးတာကိုဘာလို့ကဲရကြသလဲပေါ့လေအဲ့တော့အမေရင်ဖေရင်နော်ဟိုကအမေရင်ဖေရင်သူ့ကိုတိမ့်ပိုက်ထားတဲ့ယောက်ျားရဲ့နောက်နာနုံညာတနောက်တစ်ခုကဘာလဲတော့ပါရိဝါသီကအဲ့တော့ပါရိဝါသီကကပါရိဝါသီကစန္ဒဒါနေနပါရိဝါသီကစန္ဒဒါနေနဆိုတာပါရိဝါသီကဆိုတာပုတ်သွားပြီးသိုးသွားပြီးလို့ဒီလိုအဓိပ္ပာယ်ရတယ်နော်သုံးအပ်ပြီးသောစန္ဒပေးခြင်းဖြင့်ဆိုသုံးအပ်ပြီးသောစန္ဒပေးခြင်းဖြင့်တိတ်ခမန်ကိုယံခံမပေးရအဲ့တော့သုံးအပ်ပြီးသောစန္ဒပေးခြင်းအဲသုံးအပ်ပြီးသောစန္ဒပေးခြင်းဆိုတာကဒီတန်ခါတွေကံပြုတ်ဖို့ဒါသုံးနှစ်ကြောင်းမှာစီးဝေးတယ်လို့ဆိုကြပါစို့နော်အဲ့ဒီလိုသုံးနှစ်ကြောင်းမှာစီးဝေးတဲ့အခါမှာတဲ့တွင်ထဲမှာရှိတဲ့ယန္တဘာကအကြောင်းလျော်ဆိုတာမပါလာအောင်ကီလနာဖြစ်လို့ရင်တော့လကောင်းကိစ္စရှုပ်နေရင်တော့လကောင်းအဲ့တော့ तू ကပါမလာဘူးဆိုပေမဲ့လို့ဒီဒါပေမဲ့ तू ကသဘောတူလိုက်တယ်ကဲအရှင်မြတ်တို့တပည့်တော်တော့မအားဘူးဒါပေမဲ့နေမကောင်းလို့အရှင်မြတ်တို့ကံပြုသမျှအားလုံးတပည့်တော်ခွင့်ပြုပါတယ်ဆိုတော့စန္ဒပေးလိုက်တာဟုတ်လားစန္ဒပေးလိုက်တော့အဲ့ဒီပေးလိုက်တဲ့စန္ဒကိုရောက်တဲ့သုံးတက်ကြောင်ရောက်တဲ့ခါကျတော့ဒီကဥဒိတ်တပေးလိုက်တယ်ဥဒတ္တယူသွားတယ်ဗောလေဥဒတ္တသုံးတက်ကြောင်ရောက်အဲ့တော့ဥဒိတ်တပေးလိုက်တဲ့စန္ဒကြီးယူပြီးတော့သုံးတက်ကြောင်ရောက်လာတယ်ဥဒိတ်တကြီးကအကြောင်းအားလျော်စွာဗျာအဲ့ဒီသုံးတက်ကြောင်မှာဒီနက္ခဗေဒပညာရှင်ယဟန်တစ်ပါးကပါတယ်ဟေးဒီနေ့နက္ခမကောင်းဘူးတို့ဒီကံမပြုသေးပဲနဲ့ခဏယက်ထားကြစို့ဆိုပြီးတော့အဲ့ဒီလိုအကြောင်းတစ်မျိုးမျိုးကြောင့်အဲ့ဒီကံမပြုဖြစ်ဟုတ်လားအဲ့ဒီပေးလိုက်တဲ့ကံမပြုဖြစ်ကံမပြုဖြစ်တဲ့အတွက်ကြောင့်မလို့ဒီခုနကဥဋ္ဌိတပေးလိုက်တဲ့စန္ဒကလည်းပါရိဝါတိကစန္ဒဖြစ်သွားတယ်ပါစန္ဒတော့အသုံးပြသွားတဲ့စန္ဒပဲဟုတ်လားသူကသူကံပြုအဲ့ဒီသူစန္ဒကဒီတနေ့ပေးလိုက်တဲ့စန္ဒဖြစ်တဲ့အတွက်ကြောင့်နောက်တရက်ရောက်လို့ချင်းအသုံးမဝင်တော့ဘူးတနေ့ရက်ပြောလို့ရင်သိုးသွားတယ်လို့ဒီလိုလဲသုံးကြတယ်ဘယ်လိုလဲသုံးတော့အဲ့တော့ပုတ်သိုးသွားပြီတနည်းအားဖြင့်ပြောလို့ရှိရင်အဲ့တော့ဘာလို့ပြောမလဲဟိုအသုံးပြုခဲ့ပြီးပြီပေါ့နော်အဲ့တော့အသုံးပြုပြီးပြီလို့အဲ့တော့တခါပဲပေါ့လေပါရိဝတိကတခါပေးလို့ရှိရင်အဲ့ဒါတခါပဲဟိုအသုံးပြုလို့ရမှာအဲ့တော့သိုးခဲ့ပြီးတော့စန္ဒပေးခြင်းဖြင့်နောက်ထပ်အသုံးပြုလို့မဖြစ်ဘူးပေါ့နော်ဒါပေမဲ့ဆရာတော်ကတော့အဲ့ဒီအတိတ်ပဲသိတဲ့ဘောသဘောမကြောက်အဲ့တော့သုံးပြီးွားတဲ့ပရိသတ်ပဲအဲသုံးပြီးွားတဲ့စန္ဒလို့ခေါ်တယ်။ဘာစန္ဒတော့အဲသုံးပြီးွားတဲ့စန္ဒသူကဒီဖြစ်ပုံကထုံလန်းနန္ဒာကတိတ်ခမန်တွေကိုယံခံပေးဖို့ဆိုပြီးတော့မထေရီတွေကိုပင့်လိုက်တာ။ तू ကရှင်းတော့ကဥပရောနှစ်ဖက်တန်ကမှယံခံတာဟိုဘိက္ခုနီဘက်မှလည်းကံပွားညံ့တယ်လို့ဘိက္ခုတွေဘက်မှာလည်းကံပွားညံ့တဲ့ခါကျတော့ယဟန်ကံပွဲရှိလို့ချင်းဘိက္ခုနီမတွေကဘိက္ခုမထေရီတွေကိုပင့်မထေရီတွေကိုပင့်တဲ့အချိန်မှာဖြစ်ချင်းတော့မထေရီတွေကပဲဘုံကြီးလို့လားမသိဘူးခဲဝဲစားဝဲတွေကပြည့်ပြည့်စုံစုံနဲ့လာကတ်တာတွေ့ရတွေ့ရကမတွေကလားအလူရှင်တွေကလားမသိဘူးလာကတ်တာတွေ့တဲ့ခါကျတော့အဲ့တော့ထုံလန်းနန္ဒာကအဲ့ဒီခဲဝဲတွေကိုအပိုင်သိင်ကျင်တဲ့သဘောရှိတယ်မိမလည်းမလွဲဘူးနော်အဲ့တော့အပိုင်သိင်ကျင်တာနဲ့အဲ့ဒီခုနကဟိုပင့်ထားတဲ့မထေကြီးတွေကိုအပိုင်သိင်ကျင်တာတော့မဟုတ်ဘူး तू ကသူကသူကြည်ညိုတာက
အရှင်ဒီဝရတို့အရှင်ကောကလိကတို့အရှင်ကရမောရကဒိတ်တကတို့ဟုတ်လားပြီးတော့အရှင်ခန္ဓာဒေဝိယဗုဒ္ဓတို့သမုဒ္ဒဓတ္တတို့သူကြည်ညိုရင်းဆွဲပုဂ္ဂိုလ်တွေရှိတာဟုတ်ရဟန်းတော်တွေရှိတာအဲ့တော့မထေရကြီးတွေကိုတခါတည်းအရှင်များတို့ဗျာတဲ့တပည့်တို့ဒီနေ့ယဟန်ဟိုယဟန်ခံတဲ့ကိစ္စဟိုမဖြစ်သေးပါဘူးဗျာဆိုပြီးတော့ရှောက်ပြီးတော့မထေရကြီးတွေကိုဗားလိုက်တယ်နော်ပြန်ကြွခိုင်းလိုက်တာဟုတ်လားပြန်ကြွခိုင်းပြီးတော့ခုနဒေဝရတို့ကောကလိကတို့ကတ္တမောရကဒိဋ္ဌကတို့ခန္ဓာဒေဝိယဗုဒ္ဓတို့သမုဒ္ဒဒရတွေကိုပင့်ပြီးတော့မှဗားတော့ဆိုရင်ယဟန်ခံပွဲလောက်တာကွာရကြနော်ဒါမှမဟုတ်ရှင်ဒေဝရတို့ကလည်းစားပုံးပါပုံရပါဟမ်ဒါပေမဲ့ငါချင်းလို့အဲ့ဒီလိုဟာမျိုးကတော့မစားစားလို့မကောင်းပါဘူးနော်ကောင်းလားဆိုရင်အာသူများလူတာပဲစားကကောင်းအောင်တာပေါ့အဲ့လိုတော့ပြောကြနေဟုတ်လားအေးအဲ့လိုရှိတယ်ငါချင်းတော့သဘောပါပြီနော်အဲ့တော့ပေးလိုက်တဲ့စန္ဒတွေဟာအဲ့တော့အသုံးမဖြစ်တော့ဘူးတနည်းအားဖြင့်ပြောလို့ချင်းပရိသတ်ထသွားပြီဆိုတာနဲ့အဲ့ဒီစန္ဒအသုံးမိသားစန္ဒဖြစ်သွားပြီလို့မဘာပဲဘာစန္ဒဖြစ်သွားရလဲသုံးမိသားစန္ဒဖြစ်သွားပြီပါရိဝါဒီကစန္ဒကနအနုဝတ္တအဲ့တော့နှစ်တိုင်းယဟန်ခံပေးရင်ဆိုနှစ်တိုင်းယဟန်ခံမပေးရအဲ့တော့နှစ်တိုင်းဥပ္ပဇေလို့ပြီးတော့ယဟန်ခံမပေးနဲ့အဲ့ဒါအနုဝတ္တတိခါဘုတ်အဲ့တော့ဘယ်လိုလုပ်ရမလဲဆိုရင်ဧကံဝတ္တံဒွေဩဒံမြာဆိုတစ်နှစ်ထဲနဲ့လီယဟန်နှစ်ပါးခံမပေးရအဲ့တော့ဘိက္ခုနီလောကမှာတစ်နှစ်ဘယ်လောက်ပဲခံပေးရမှာလဲအဲ့တော့တစ်နှစ်ကိုတစ်ပါးပဲနော်အဲ့တော့တစ်နှစ်တစ်ပါးပဲနောက်စတုပါဏဗါတဲ့တော့အဲစတုပါဏစဘကိဘိက္ခုနီမတွေဟာတဲ့ထီးနဲ့ဖနှက်နဲ့ထီးလဲဆောင်ကြတယ်ဖနှက်လဲစီးကြတယ်အဲ့တော့ဘိက္ခုနီတို့ဘိက္ခုနီတို့အဆိုဟဘိက္ခုနီတို့ထီးမဆောင်ရဖနှက်မစီးရလူနဲ့တူတော့ကြအဲ့တော့လူနဲ့တူတဲ့အတွက်ကြောင့်မလို့ထီးလဲမဆောင်ဖနှက်လဲမစီးရအောင်နော်အဲ့ဒါလေးမှတ်ထား။နောက်ဘိက္ခုနီတို့ယင်မစီးရလူနဲ့တူတော့ကြ။အဲ့ဒါလူနဲ့တူကြယင်လည်းမစီးရဘူးတဲ့နော်။အမရွာလားဟဲ့။နောက်တစ်ခုကတိန်ဂါနိုင်ဆိုတာပါတော့။ခါပါဟာလား။ခါစီကျိုးကိုဘာလို့ခေါ်လဲ။တိန်ဂါနိုင်။တိန်ဂါနိုင်ဆိုဘိက္ခုနီတို့ခါကျိုးတန်စာမဆောင်ရဆောင်လင်အာဘတ်တင့်သည်အဲ့တော့ဘိက္ခုနီမတပားကအမျိုးသမီးတူဦးရဲ့အိမ်ကအမျိုးသမီးတူဦးရဲ့အကြီးညိုခံဘိက္ခုနီလေးဖြစ်နေတာပေါ့နော်သူကထိုင်းအိမ်ပွဲအဲ့ဒီမှာထိုင်းအိမ်ဖြစ်တဲ့ခါကျတော့အဲ့ဒီအမျိုးသမီးလေးရဲ့ဘိက္ခုနီမကိုပြောတယ်အရှင်မပေါ့တပည့်တော်မရဲ့ခါးကျိုးတန်စာကြီးကိုဒီတပည့်တော်ရဲ့တငယ်ရင်တယောက်ကိုပေးပေးပါဆိုပြီးတော့ तू ကလမ်းကြုံတာနဲ့ဘိက္ခုနီမကိုအဲ့ဒီခါကျိုးတန်ဆာကြီးဘာလုပ်ခိုင်းတော့ပေးခိုင်းတာနော်အဲ့တော့ပေးခိုင်းတဲ့ခါကျတော့အဲဒါကြီးကိုငါဒီတပိတ်နဲ့ထည့်သွားလို့ရှိရင်တပိတ်နဲ့ထည့်သွားလို့ရှိရင်တဲ့ဒီပြောစရာဖြစ်နေမှာပေါ့ဆိုပြီးတော့ तू อ่ะဘာလောက်တာလဲဆိုတော့အဲ့ဒါကြီးကိုဟိုစွတ်သွားတာစွတ်သွားတာဆိုတာပတ်သွားတဲ့သဘောပါနော်အဲ့တော့ခါကျိုးတန်စာပေါ့နော်အဲ့တော့ခါစည်းပေါ်ပါပေါ့အဲ့ဒါတွေကိုပတ်ပြီးတော့သွားတဲ့ခါမှာလူတွေကဖြစ်ချင်တော့အဲ့ဒီယထာလမ်းတနေရမှာအကျိုးကပြတ်ပြီးတော့အဲ့ခါစည်းတန်စာကဆင်ထားတဲ့ဟာတွေကအကုန်လုံးပြန့်ကျဲကုန်တယ်လူတွေကကြိတ်ရတာပေါ့နော်အဲ့တော့လူတွေလိုပဲခါစည်းတန်စာစောင့်တယ်ဆိုပြီးတော့အဲ့ဒါမြတ်စွာဘုရားဒီတက္ကဝပြညတ်တာနောက်တစ်ခုကသင်္ကာနေပြီးတော့ပါတယ်အိဋ္ဌလင်္ကာရနော်ဆိုဘိက္ခုနီတို့မိမတို့ဤတန်စာကိုမဆောင်ရအဲ့တော့မိမတို့ဝတ်ဆင်လက်ရှိတဲ့ဗဒီတို့လက်ကောက်တို့လက်စွတ်တို့ခြေချင်းတို့လက်ပတ်နာရီတို့ဒါတွေမဆောင်အောင်နော်ဘုန်းကြီးတွေလည်းဘုန်းကြီးတွေလည်းဆောင်အောင်လားစင်အဲ့တော့ဘုန်းကြီးတွေလည်းမဆောင်အောင်တချို့ကတော့လက်ပတ်နာရီတွေပါလေပါလားဗျာနော်အခုတော့လက်ပတ်နာရီတွေအသိမရှိတော့ပါဘူးဟန်ဆက်တွေနဲ့ပါတယ်ဘေးရန်တော်တွေဟန်ဆက်ကင်ကောင်းလားဆိုတော့ဘယ်လိုပြောမှာလဲညာက
ไก่ก้องล่ะสิก้องไก่ไก่ก้องน่ะบ่ฮอดบ่ล่ะนอกตะคู่ก็สุเบนอกตะคู่ก็บาระกานะวนกะเนาะสุเบคุณีรุนั่นตายีอละยีဖြင့်เยมชูยาအဲ့တော့ကဏ္ဍဝဏကဆိုတာနတ်သားကြီးအလရည်နဲ့ရည်မချိုးရဘူးတဲ့နော်နတ်သားကြီးအလရည်နဲ့ရည်မချိုးရင်အဲ့ဒါအဘသင်းနဲ့နော်ကဏ္ဍဝဏကပြီးတော့ပါတော့ဝါတိတကနော်ဆိုဘိက္ခုနီတို့နတ်သားပြင်ထုံအပ်တော့နမ်းမုံညက်ဖြင့်ရည်မချိုးရအဲ့တော့ဘိက္ခုနီမတို့ရည်မချိုးရတဲ့ဟာတွေလဲမှတ်ပေါ့နော်နမ်းမုံညက်ဖြင့်ရည်မချိုးရနောက်နမ်းမုံညက်ဖြင့်ရည်မချိုးရပြီးတော့နောက်ဘာလုပ်လဲဆိုတော့ကျန်တာတွေကတူးတယ်နော်ဆိုယဟန်ဘိက္ခုနီမတစ်ပါးကဘိက္ခုနီမတစ်ပါးကိုပုတ်တိုက်စီမှုမပြုရနှိမ့်နယ်မှုမပြုစီရအဲ့တော့ပုတ်တိုက်တယ်ဆိုတာကရေချိုးတဲ့နေရာမှာကြီးပုတ်တယ်လို့နာနာနှိမ့်ပြီးတော့အဲ့တော့ဟိုနာဒီနာပုတ်ခိုင်းတာမျိုးမလုပ်ရဘူးတဲ့အဲ့ဒါပရိမတ်တာဘိယဆိုတာနှိမ့်တာတွေလည်းမလုပ်ခိုင်းအောင်ပေါ့နော်အဲ့တော့မခိုင်းကောင်းဘူးပေါ့နော်အဲ့တော့မခိုင်းကောင်းတာဒီလိုအဲ့တော့နှိပ်တာခြေတာပွတ်တာတိုက်တာတွေမလုတ်ပေးကောင်းတာဘယ်နှယောက်လဲဆိုရင်9ယောက်ရှိတယ်ဘယ်နှယောက်ရှိတော့အခုဘိက္ခုနီတယောက်တွေ့ရနော်နောက်ဘိက္ခုနီပြီးတော့နောက်တစ်ခုကဘယ်လိုတော့တိတ်ခမန်လက်တာမခိုင်းကောင်းဘူးပြီးတော့တာမဏေဒီလည်းမခိုင်းတာမဏေမလည်းမခိုင်းကောင်းဘူးနော်ပြီးတော့လူမလည်းမခိုင်းကောင်းဘူးဆိုတော့ဘယ်နှယောက်တော့4ယောက်တယ်နော်အဲ့ဒါ4ယောက်အဲ့ဒါမခိုင်းကောင်းတဲ့တရားမှတ်ထား4ယောက်မခိုင်းကောင်းဘူးရပြီနော်တလေးအောင်မခိုင်းကောင်းဘူးနော်။နောက်ဒွါရသမသိက္ခာဘုစတုပါဏဝက်ကဒွါရသမသိက္ခာဘုကတဲ့ဒွါရသမသိက္ခာဘုကယဟန်ဤရှိ၌ဘိက္ခုနီမသည်ယဟန်ဤရှိ၌ယဟန်ကိုပံမပြောဘဲမထိုင်ရာအဲ့တော့ယဟန်ဤရှိမှာယဟန်ကိုမပန်လျှောက်ဘဲနဲ့မထိုင်ရဘူးတဲ့နော်မပန်လျှောက်ဘဲနဲ့မထိုင်ရဘူးမပန်လျှောက်ဘဲနဲ့မထိုင်ရဘူးတဲ့အဲ့ဒါအနာပု္ပ္ပစာတိတ်ကောနော်ပညာပု္ပ္ပစနာလည်းပဲဆိုဘိက္ခုနီမသည်မေးခွန့်မပြုသေးသောယဟန်ယောက်ျားကိုပြဿနာမမေးရအဲ့ဒါမေးခွန့်မပြုသေးတဲ့ယဟန်ယောက်ျားကိုလည်းပြဿနာမမေးအောင်နော်အဲ့ဒါသူကနောကတာကတံပညာဘက်ကိုပု္ပ္ပစံတိယအာတံကိစိကအဒံကြီးတဲ့ဆိုဘေကုဏီမသည်ယင်စည်းတစ်ဘက်မပါပဲဝါယင်လွန်းတစ်ဘက်မပါပဲယင်လွန်းတစ်ဘက်မပါပဲဆိုတော့ခုခေဆိုတော့ဘယ်နဲ့ဟာတော့ခုခေကြတော့အဲဘာလို့ခေါ်တော့ဆိုကိုကြက်ဘော်ဒီမပါပဲတချို့ဘော်လီလားဘော်ဒီလားဟမ်ဘော်လီလားအင်္ဂလိပ်လိုဘယ်လိုရှိရတာအင်္ဂလိပ်စကားလုံးထင်တယ်ဆိုဘော်လီရဲ့ဟုတ်မလားဆရာတော်တဲ့ရေးရတာ body တဲ့ဆရာတော် body ဆိုတော့အဲ့တော့ကိုကြက် body မပါပဲယွာတွင်တို့မဝင်ရအဲ့ဒါမဝင်အောင်နော်အဲ့တော့ဘဲကူနီမာတူကအဲ့ဒီကိုကြက် body မပါဘဲနဲ့ယွာတဲ့ကိုဆွမ်းခံကြွဖြစ်ချင်တော့အဲ့ဒီချိန်မှာလမ်းလေးကွာတနေရာရောက်ရတော့လေပွေကြီးကဝီးဆိုမြောက်ချလိုက်တာဟုတ်လားတင်ကန်းကြီးတွေကမြောက်သွားတဲ့ခါကျတော့လူတွေကဟာအရှင်မရဲ့တမျက်ကလှပါပြီဆွာဆိုပြီးတော့ဝိုင်းပြီးတော့ချင်းမွန်ကန်းထုတ်တာနဲ့ဘေကုဏီမလေးကဟိုမျက်နှာရှက်သွားတာဗောလေရှက်အဲ့ဒါကိုပြန်လာတဲ့ခါမှာဘေကုဏီမလေးရှောင်းတော့ဖရာရွှေနတော်တော်ပေါက်ကြတဲ့ခါကျမှဩဒီလိုအဖြစ်မျိုးလဲမျိုးသမီးတွေကဲငါရှင်မတို့အဲ့ဒီသူတို့အတွက်ဆိုပြီးတော့သင်္ကန်းတစ်မျိုးနော်ဘော်ဒီဗောလေဟုတ်လားအဲ့တော့ဟိုတဲ့ငါနဲ့ယင်စည်းတစ်ဘက်ယင်လွန်းတစ်ဘက်အဲ့ဒါပါတယ်ကဲဒါဆိုငါချင်းတို့ပြီးသွားပြီနော်အဲ့တော့ဘေကုနီသောရပါစိတ်ကဘယ်နှပုတ်ရှိရတော့ဟေးရေဘေးနာရေ166လို့တနည်းရေးတာသောရပါစိတ်ဘေကုနီသောရပါစိတ်ဘယ်နှပါရှိမြန်မသိဖြစ်နေမှာ166ပါဘယ်နှပါရှိရတော့166ပါကဲဘေကုသောတာပါစေရတာဘယ်နှပါရှိရတာကိုကလည်းဘယ်နှပါရှိရတာတွင်နူတိလေ62ပါဩဘာမညာဝိရတိတယ်မဟုတ်လား
ဘဲကူတော့ပါစေဘယ်နှပါချင်သိလားအဲ90ပါဘာမှမမှန်မှလာချလိုက်တော့အဲ့တော့ဘဲကူပါဠိတေသနီက4ပါဘဲကူနိပါဠိတေသနီကျတော့8ပါဖြစ်သွားတယ်တွေ့လားအဲအဲ8ပါအဲ့ဒါအသေးချမှတ်ဟိုသူ့ရဂါရာလေးပါတယ်တွေ့လားတွေ့လားငယ်ရဂါရာမှန်လှန်လေးလှန်လေးမလှန်ဘယ်လိုသွားတွေ့မှာတော့အဲ့တော့ဆိုထောဘတ်ကိုကိုယ်တိုင်တောင်းမစားရအဲ့တော့တောင်းစားလို့ရှင်ပါဠိတေသနီအဲ့တော့ပါဠိတေသနီပါဠိတေသနီမှာတင့်ရောက်စေတဲ့မတောင်းစားကောင်းတဲ့ပါဠိတေသနီအာဘတ်တင့်စေသောအဲ့တော့စားစရာတောက်စရာပစ္စည်းစဉ်တပ်ပိယပါတော့တပ်ပိယထောဘာတေလံမဓုဟာဖာဏိတံတင်လေမစ္ဆကဟမ်မစ္ဆပါလားငါးနော်မစ္ဆငါးငါးသားဟုတ်လားမစ္ဆငါးပြီးတော့ပါတော့မစ္ဆငါးမလုံးနဲ့ငါးဟင်းလို့ရေးတယ်ငါးဟင်းငါးကြီးဗရဲငါးစိမ့်ဆိုသူတို့ကဘုရားတောင်းဆောင်ငါးဟင်းမစ္ဆပါတယ်တော့မန္တန်အဲ့လေတဲ့နေပြန်ခီရန်ပါတော့노희တတိယပါတော့노ဒံအဲ့ဒါဘေကုဏီတွေရဲ့ပသုဒ္ဓဟိုပါရိတေသနီယဘယ်နှပါရှိရတော့ဆီပါအဲ့ဒါရအောင်လို့တာနော်နောက်ကတပတိဝါဒကတပတိဝါဒတော့ဒီနေ့နည်းပြီးတဲ့လောက်တော့သွားလိုက်ပါဒီနေ့ပြင်နေတာဟိုကမနေညမနေပြင်နေတာဟိုကသိဟိုကမဖြစ်ဘူးပြင်လဲပင်လဲပင်မန်းနေတာအဲ့တော့အဝတ္တုတာကိုတိုင်ကလည်းဘိက္ခုနီမှာတဏှာရာဂနဲ့ဆွဆွပြီးတော့တဏှာရာဂနဲ့ဆွဆွတဲ့ယောက်ျားရဲ့ကိုလက်နိနောမှုကိုတာယာရင်အဘတ်ဘယ်နှမျိုးသင့်လဲဆိုရင်3မျိုးသင့်တယ်နော်အဘတ်3မျိုးကဆိုညက်ရိုးနှစ်ဖက်ဤအောက်ပုစိဒွန်းနှစ်ဖက်ဤအထက်အတွင်း၌ကံမှုကိုတာယာလျင်ပါရာဇိကအဲ့တော့ကိုကလည်းပဲအကင်ခံခြင်းနဲ့ယောက်ျားကလည်းကင်ခြင်းနဲ့အဲ့တော့ဒီပခုံးနှစ်ဖက်လို့ခေါ်ရတဲ့ညက်ရိုးနှစ်ဖက်ရဲ့အောက်နဲ့ဒူးနှစ်ဖက်ရဲ့ပါတယ်နော်ဒူးနှစ်ဖက်ရဲ့အထက်အတွင်းကဘယ်အရာပဲသွားအကင်ခံဘဲကုဏီမှာသွားပြီးတော့ตาရမိဘာဖြစ်လဲအမလွယ်ဘူးနော်အဲ့ဒါဝေးဝေးနေယောက်ျားဆိုရင်ဝါအောင်ကြီးဝေးဝေးရှောင်လာမှာသဘောရှိတယ်ဟုတ်လားကဲဆိုပုစစ်ဒူးကုန်းနှစ်ဖက်အဘူဇေဒူဝန်နှစ်ဖက်ဤအထက်ဟိုသာညက်ရိုးနှစ်ဖက်ဤအထက်ဘူဇေဒူဝန်နှစ်ဖက်ဤအောက်ဘက်အရက်ကိုကင်မှုကိုတာယာလျင်ထုတ်လစဉ်ဆိုကိုနှစ်ဆက်ဆက်သောသင်္ကန်းကိုကင်မှုကိုတာယာလျင်ဒုက္ကအဲ့ဒါဘတ်တင်မို့တရားလောက်တာနော်မနေ့ကဂေးကြီးဗမတ်ရဂေးကြီးကေလာရ20ဘန်ဒူလာဟမ်ဆက်နမအော်ကျူဆောင်ငငါးချင်ဖြေးဦးမလားအော်အဲ့လိုလားဂျဲနောက်ဝိဇ္ဇပရိဇာတိကတဲ့တဖက်ဘဲကုဏီမရဲ့ပါရာဇိကအပြစ်ကိုဖုံးထားရင်အဘဘနှစ်ချက်တင့်တယ်လေတဲ့သုံးချက်နော်ဆိုပါရာဇိကကြမှန်သိလျက်ပါရာဇိကအဘတ်ကိုဖုံးထားလျင်ပါရာဇိကယုံမလျက်ဖုံးထားလျင်ထုတ်လစဉ်အာစာရဝိပတ္တိကိုအာစာရဝိပတ္တိကိုဖုံးထားလျင်ဒုက္ခအရာစာရဝိပတ္တိကိုဖုံးလိုက်သုံးဒုက္ခနောက်ဩဂိတကဩတရကဩဂိတကဩတရကကဘိက္ခုနီမတွေကနှစ်ထောက်တာကိုပြန်လဲပြီးတော့ဘာတော့သွတ်သွင်းတာเนาะအဲ့ဒါသွတ်သွင်းရင်ဩဂိတကဩတာကဩခိတနုဝတိကเนาะဘာလဲတော့ဝိဇ္ဇပရိစ္ဆာတွေကဘယ်ကနေဘယ်ရောက်သွားကိုဟုတ်မလားဩခိတနုဝတိကเนาะဟိုခေါ်ကနုဝတိကဘယ်နှဖြစ်ဩခိတနုဝတိကဩခိတနုဝတိကအဲ့တော့
ထောအပ်တဲ့ယဟန်ရဲ့နောက်ကိုတကောက်ကောက်လိုက်တဲ့ဘေကုနီမှာမာတင်းရောက်နိုင်တဲ့အပြစ်၃ချက်ကဆိုညက်ကြောင့်ဒုက္ခအဘကမ္မဝါစာ၂ကြိမ်ကြောင့်ထုတ်လဇင်းအဘကမ္မဝါစာ၃နှစ်ပါရဇိကအဘအထာဝတုကပါရဇိကကြတော့အထာဝတုကပါရဇိကကြတော့တဲ့တော်လဲရှစ်ခုမြောက်ဝတ္ထုကိုပြီးစီ လေရအဘဗနမျိုးတင်နိုင်တယ်လဲဆိုတော့တဲ့၃မျိုးပဲသူကလည်းပဲဆိုယောက်ျားကယောက်ျားကအီအမီရှိတော့အရက်တို့လာခဲ့ပါဟုချင်းဆိုရနိုင်ထိုအရက်တို့သွားလျင်ဒုက္ခယောက်ျားဤဟတ္တဘတ်တို့တက်ရောက်ကမြနိုင်ထုတ်လဇင်ရှစ်ခုမြောက်ဝတ္ထုကိုပြည့်စီလျင် ပါရာဇိကသွားအဲ့ဒီမှာသူကအထဝတ္ထုကပါရာဇိကမှာသွားအင်္ဂါ၈ချက်ရှိတယ်အင်္ဂါမနှစ်ချက်ရှိတော့အဲ့ဒီအင်္ဂါ၈ချက်ကိုတစ်ချက်ပြည့်ရင်ထုတ်လဇင်းတစ်ချက်တစ်ချက်ပြည့်ရင်ထုတ်လဇင်းတစ်ချက်အဲ့ဒီ၈ချက်ပြည့်တဲ့အချိန်ကျရင်ဘာဖြစ်သွားလဲပါရာဇိကကြာသွားနော်ဒါအဲ့ဒီမှာဩဒိယဝါရိကဩဒိယဝါရိကဩဒိယဝါရိကမိတဲ့ဘေကုဏီမဟာတရားတွေ့တယ်တရားတပောင်ဖြစ်တယ်အတွက်
Tua bola. So daya do tu izagago. Daya tu jiru abio an. Doga. Naya umiau do tu izagago. Daya tu jiru abio an. Tolazin. Daya terbangi asona. Tang ada de. Rabat de mulai ramadhan, no? No, sorry out habika. Takoma go yang kan be muja, tengah de abat dongja, no? Tuara era lebo ma, banyak ne balalu jen boma. So ngaji no sudah, so niya jauh doga. Kama wazan ne jen jauh thul lazen. Kama wazan so ne tang ada de. Tawara, juar bagu dua muja, abat benar jero, dongja, no? Daga cilan ne dene. Tak kah boleh mah, di kau lebar kan? Kau so tual yuar badu tual ye, doga pertama aje agai yang u jolun ye, thulazin, dudia aje aja dudia aje lah, agai yang u jolun ye, tengah de de, na okir ka odar ka. Okey, kalau darah kau tu, nentau bilai de, begu ni mago. Erat tangaga, ninyoda tangga, nentau lai de, begu ni mago. Tambah unia daru dadaan ni, nentau lai de, begu ni mago. Erat tangga kambiu de, garaga tangga gule, mabam biobe ne. Kambiu de, garaga tangga ye, luasana gule be. Nale disimu mesi be ne, pian le biro, or darah kau kambiu de, begu ni mama, abad domio. Erat abu matong zat ayam so niaja, doga, kama wazan naji niaw thulazin, kama wazan so na, tangga de de, lembian no, bosan apa lagi na beramar, bosan apa lagi ma, koranga lewe, danaraga nesu sumuji de, yau jabo gua lewe, danaraga susu de, erat, ay koranga danaraga susu biro, danaraga susu de, yau jaya lega ne biro, kayo bosan gua, kulen ne, kan ibu do pomi dong sana, begu ni mama, abah domio, hola. So kaya an sa an hu jian yue Alu khan le yin Thola zin Sam yu rai sam yu rai Tanga de de Yine dhamu go Alu khan le yin Doga Dali le kao na no? Pozana brega na dudiya no? Daro Payabinyache shida dai me duaro Alu makhan yebe me Beya denge yin de yao ga Miao beda, no? Ero dua tu belau ber na bu ni ni, neba kan nama bu bu ye jira, no? Neba kan nama bu, neba kan si cina soye. Nenche mewi lakhan saudau nai deh sebulo, miao beda ni mulo. Walau ber, ho walau ber sembiro, mewi lo cian sah cina lah ramai, tengah cian, hola. Besok mewi lah sen. Si deh alu mewi, era le ber, dekabo wara rong. Tapi apa tu je, no? So, to die don't know so miao
ပေးသောဘိက္ခုနီမဤစကားဖြင့်စကားကြောင့်ခဲအံ့စာအံ့ဟုကြံ၍အလူခံလျင်ဒုက္ကမတရိထားကြည့်နော်ဟိုမှာအလူခံရင်ထုတ်လို့စင်တွေ့လားအဘောတက်ကဘောထုတ်လို့စင်တွေ့လားအောက်ကကျတော့ဗလန်းဖြစ်တာနော်ဒုက္ကနော်ဆိုစားမျိုးတိုင်းစားမျိုးတိုင်းထုတ်လို့စင်စားပြီးသည့်အစုံနိုင်တန်ဃာဒိသေငါကျင်တို့ထင်ရှားအောင်ထပ်ပြီးတော့ဘာသာပြန်ပေးမယ်ဆိုဟိုတိုက်တွန်းနှိုးဆော်မြောက်ပေးသောဘိက္ခုနီမ၏စကားကြောင့်ခဲအံ့စာအံ့ဟုကြံ၍အလူခံလျင်မြောက်ပေးသောဘိက္ခုနီမမှာဒါမြောက်ပေးတဲ့ဘိက္ခုနီမသိတယ်နော်ဒုက္ကစာတိုင်းစာတိုင်းမြောက်ပေးသောဘိက္ခုနီမမှာထုတ်လစဉ်စားပြီးသောအဆုံး၌တန်ဃာဒိသေအဲ့ဒါဒါတကယ်စားတဲ့သူအတွက်သင့်တဲ့အာဘအဲ့တော့ဟိုဟိုဒါခဲတိုင်းစားတိုင်းလူခံရင်အဲ့တော့ကိုကာယကံရှင်ကဘာတော့ကာယကံရှင်ကထုတ်လစဉ်မြောက်ပေးတဲ့သူကဒုက္ခဟုတ်လားစားမျိုးတိုင်းစားမျိုးတိုင်းမှာတန်ဃာဒိသေဒါကကာယကံရှင်စားတဲ့ကာယကံရှင်ကစားမျိုးတိုင်းစားမျိုးတိုင်းတန်ဃာဒိသေအဲ့တော့မြောက်ပေးတဲ့သူကကျတော့စားမျိုးတိုင်းစားမျိုးတိုင်းထုတ်လစဉ်အဲ့အာဘနှစ်ခုသတိထားကြည့်နော်မတိမတလေးွဲတယ်သွားပါတယ်နော်ပြီးတော့သူဒုက္ခကြတော့တမျိုးသူဒုက္ခကြတော့အကာယကံရှင်ကရေနဲ့တဘူးသွားလိုက်ဇေနဲ့သွားလိုက်တန်သဘောမျိုးပေါ့အဲ့ဒါတွေကိုအလူခံရင်ဒုက္ခသူဒုက္ခကြတော့သူကလူခံတဲ့အခိုက်တန်မှာတင့်အဲ့ဒါနည်းနည်းလေးွဲတယ်နှစ်ခုကဘောဓနာပရိက္ခဏပထမနဲ့ဘောဓနာပရိက္ခဏဒုတိယရပြီနော်နောက်သိက္ခာပိစ္ဆာသိက္ခာတဲ့သိက္ခာကိုပဲစွန့်တာဟုတ်လားအဲ့တော့သိက္ခာပဲစွန့်တယ်စိတ်ဆိုးတာပေါ့လေစိတ်ဆိုးမှန်ဆိုးနဲ့ပြောတယ်ဒါပုံမှန်အပြည့်တဘောင်းအရရိုးပဲနော်အဲ့တော့ညကြောင့်ဒုက္ခကမ္မဝဇ္ဇနဲ့ခြင်းကြောင့်ထုတ်လို့စင်ကမ္မဝဇ္ဇဆုံးတဲ့တန်ခါတဲ့တဲ့နောက်အဓိကရဏကုပိတအဓိကရုံတစ်ခုမှာအဲ့ဒါရှုံးတာကိုအကြောင်းပြုပြီးတော့ဖြစ်တာအဲ့တော့ရှုံးတာနဲ့မလို့ဘေကုဏီမတန်ခါတွေကိုအဂတိလက်တွေလို့ပြန်ပြောတဲ့ဒီဝတ္ထုပေါ့နော်အဲ့မှာလည်းပဲညကြောင့်ဒုက္ခကမ္မဝဇ္ဇနဲ့ခြင်းကြောင့်ထုတ်လို့စင်ကမ္မဝဇ္ဇဆုံးတဲ့တန်ခါတဲ့တဲ့နောက်ပါပသမစရပထမလည်းပဲထုံးနေလကောင်းမယ်နော်ဒါတွေရလည်းပဲညကြောင်တော့ကနော်ဘဘသမစရာဒုတိယလည်းပဲဗားတယ်တော့ထိုးနေလကောင်းပဲညကြောင်တော့ကကမ္မဝဇ္ဇနှစ်ခြင်းကြောင့်ထုတ်လို့စင်ကမ္မဝဇ္ဇဆိုတဲ့တန်ခါတိတ်တိနောက်ဗတ္တတန်နိစီယာတပိတ်တုံမိသိင်းစေရင်အဘတစ်ချက်တယ်နော်နေတကိယပါစေအကာလစီဝရာအကာလသင်္ကန်းကိုကာလသင်္ကန်းလှုပ်ပြီးတော့အဓိဋ္ဌံပြီးတော့ဝေဖန်တဲ့တော့ကြောင့်မလို့အဘတ်မတစ်ချက်လဲဆိုဝေဖန်စီသောပယောဝေဖန်စီအံ့ပယောဂတိုင်း၌ဒုက္ခဝေဖန်ပြီးသောအခါ၌နေတကိပါစေတောသင်္ကန်းလဲတယ်သင်္ကန်းလဲတဲ့အခါမှာဘိက္ခုနီမဟာယံမတစ်ပါးနဲ့သဘောတူနှုတ်နှစ်ဖက်သဘောတူသင်္ကန်းလဲပြီးတော့မှပြန်ပြီးတော့လူယူလို့ရှင်လဲအဘတ်နှစ်ချက်ဆိုလူယူအံ့ပယောဂတိုင်း၌ဒုက္ခလူယူပြီးသောပါစေအဲ့တော့နေတကိယပါစေဒီနောက်ပိုင်းဟာတွေအတိပဲအတူပဲအဘသင်ပုံလေးရဒါပေမဲ့အညာဝိညာပနာကလည်းပဲအဲ့တော့ဟိုသွားတယ်တောင်းစီတာနော်အဲ့တော့ဆိုဟိုဘာလဲဆိုတောင်းစီအံ့ပယောဂတိုင်း၌ဒုက္ခတောင်းစီပြီးတော့နေတကိပါစေဒါဝဲစီတာလဲလဲစီတာဝဲစီတာနော်ဆိုဝဲစီအံ့ပယောဂတိုင်း၌ဒုက္ခဝဲစီပြီးတော့နေတကိပါစေပရမတန်ကစေတပနာလည်းထုံနေလကောင်းပဲသူကလည်းအဲ့ဒါဝဲလဲလဲစီရင်ဝဲစီရင်ပယောဂရနဲ့ဒုက္ခလဲလဲစီပြီးတော့ဝဲပြီးတော့ဇာနာတွေထုံနေလကောင်းပဲစေတပေတိစေတပေတိစေတပေတိမပြင်းရတာကြတာရပြောတာဒေါချောင်းလေးတစ်ချက်ဟိုခလုတ်တစ်ချက်နှိမ့်လိုက်အောင်ပါနော်နောက်အညာဇာနာတွေလည်းပဲထုံနေလကောင်းပဲစေတပေတိပဲဒါစေတပေတိဆိုရင်အာဘတ်သင်္ဘုံကငါ့ရှင်တို့အတွက်ကဖြေရတာအဆင်ပြေတယ်ဒါမခက်ခဲမရှိဘူးကရုပါဝရဏလည်းထုံနေလကောင်းမယ်ဒါတောင်းတာနော်အဲ့ဒါတောင်းတာအဲ့ဒါငါရှင်တို့ဒါဆိုရင်ပြီးမကောင်းလားဆင်ပြီးသွားတယ်နော်အဲ့တော့ကရုပါဝရဏနဲ့လူပါဝရဏအထူးဆိုလို့ရှင်ဒီကောင်းကဘယ်နှချက်တော့16ချက်ဟုတ်တယ်မလား16ချက်အောက်ကဘယ်နှချက်တော့3ချက်တော့မလုပ်ပါနဲ့ဟမ်ဟမ်
စတဲ့ကြဟုတ်လားအတ္တတိယအတ္တတိယလေအတ္တတိယဆိုတာကအတ္တတိယဆိုတာကဘယ်နှကြတော့ကိုယ်ကလည်းဘယ်နှကြတော့ဟမ်အဲ့တော့16ကြက်ရယ်17ကြက်ရယ်အော်စတဲ့ကြမောတဆယ်ပါကွာဆယ်ကြပါဟုတ်လားအဲ့တော့16ကြက်နဲ့ဆယ်ကြက်နဲ့မှတ်မိလားနော်အတ္တတရားအလွန်ဆုံးနှစ်ကန်တကွဲဆိုတော့အလွန်ဆုံးတဆယ်တန်ဖိုးရှိတော့ခြုံတယ်ဟုတ်လားအလွန်ဆုံးအဲ့ဒါလေးမှတ်ထားနော်ဂရုပါဝရဏဆိုလို့ရှိရင်ဟိုဟဲ့ရောအလွန်ဆုံး16ကြက်တန်ဖိုးရှိတဲ့ခြုံတယ်ကိုအဲ့ဒါသုံးကောင်းတယ်နော်အဲ့တော့လဟုပါဝရဏဆိုရင်တော့အလွန်ဆုံးပါတယ်တော့တဆယ်တန်ဖိုးရှိတော့ခြုံတယ်အဲ့ဒါ16ကျက်နဲ့တဆယ်ကျက်နဲ့ဒီလိုမှတ်နော်ကဲဒီနေ့တော့တော်တော်ပါပြီ7မိနစ်တော့လိုသေးရနော်အတော်ပြီ